ဆရာဝန်ဟာမိန်းကလေးငယ်လေးရဲ့လယ်ပင်းမှာငကားရုပ်တံမှဲ့စွန်းတစ်ခုရှိနေတာကိုတွေ့ရှိသွားပါတယ်။အဲ့ဒီအမှတ်အသားဟာသူ့ရဲ့တငယ်ချင်းစီယိုရဲ့မိသားစုမျိုးရိုးမှာပဲရှိတတ်တဲ့ထူးခြားချက်တစ်ခုပါ။ဒါကြောင့်ဒီကလေးမလေးဟာစီယိုရဲ့ပြစ်ပယ်ခံထားရတဲ့သမီးရင်းဖြစ်နိုင်နေဆိုတာဆရာဝန်ကချက်ချင်းရိပ်မိသွားပါတယ်။ဒါကြောင့်စစ်ဆေးနေတော့မှပဲကလေးမလေးရဲ့သပင်တပင်ကိုတိတ်တဆိတ်နှုတ်ယူလိုက်ပါတယ်။ပြီးနောက်ဓာတ်ပုံရိုက်ပြီးနတ်မလေးတယောက်ကတဆင့်တင်တာစစ်ဆေးဖို့ပေးပို့လိုက်ပါတယ်။အဲ့ဒီအချိန်မှာတော့အသက်30အထိလူပြိုကြီးဖြစ်နေတဲ့ချီယိုဟာဘိုးဘွားရိပ်သာရှေ့မှာဒူးထောက်ပြီးသူ့ရဲ့ဘိုးဘွားတွေရဲ့စူပူချိန်မောင်းမှုကိုခံနေရတာပါရုတ်တရက်ဆရာဝန်စီကဖုံးဝင်လာပြီးသူ့မှာ6နှစ်အရွယ်သမီးလေးတစ်ယောက်ရှိနေပြီဆိုတာသိလိုက်ရတဲ့အခါသူအံ့ဩမြင်တက်သွားပါတယ်အားလုံးကဒီနာစစ်ဆေးချက်ရလက်နဲ့ကလေးမလေးရဲ့လယ်ပင်းကငကားရုပ်အမှတ်အသားကိုမြင်လိုက်ရတဲ့အခါဒီကလေးဟာစီယိုရဲ့သမီးရင်းဖြစ်ကြောင်းအတည်ပြုလိုက်ကြပါတော့တယ်ဒါကြောင့်တမိသားစုလုံးဟာဒေါ်လာတန်ပေါင်းများစွာကိုတည်ဆောင်ပြီးကလေးမလေးကိုတွားရောက်ခေါ်ဆောင်ဖို့ဆေးရုံကိုအပြေးလွှားသွားကြပါတယ်တကယ်တော့လွန်ခဲ့တဲ့6နှစ်ကအမျိုးသမီးဟာပါတီပွဲတစ်ခုမှာအတန်းဖော်တစ်ယောက်ရဲ့မကောင်းကြံမှုကိုခံခဲ့ရပြီးရှားနဲ့မတော်တဆတညတာကုံဆုံးခဲ့မိတာပါတလအကြာမှာတော့သူမကိုဝင်ရှိနေပြီဖြစ်ကြောင်းဆရာဝန်ကအသိပေးခဲ့ပါတယ်ဒါကိုအတန်းဖော်ကတည်သွားတဲ့အခါကျောင်းတစ်ကျောင်းလုံးပြန့်အောင်သတင်းလွှင့်ခဲ့ပြီးသူမကိုကျောင်းကထုတ်ပစ်ဖို့အထိလှုံ့ဆော်ခဲ့ပါတယ်အဲ့ဒီအချိန်ကစပြီးသူမဟာသမီးလေးကိုကျွေးမွေးဖို့အတွက်ဟိုတယ်စပွဲတို့အဖြစ်နဲ့ပဲရုန်းကန်ခဲ့ရတာပါ6နှစ်အကြာသမီးလေးဖျားနာတဲ့အခါကျမှသာသူတို့ရဲ့အထောက်အထားတွေပေါ်ပေါက်လာခဲ့တာပါဒါကစီယိုမိသားစုတစ်ခုလုံးကိုထိတ်လန့်သွားစေပါတယ်မထင်မှတ်ပဲစီယိုကလူမဲဝတ်စုံဝတ်အဆောင်လျှောက်တွေနဲ့ဈေးရုံတွေကိုဝင်လာတဲ့အခါအမျိုးသမီးကိုမမှတ်မိပဲဘေးကနေဖြတ်ကျော်သွားခဲ့ပါတယ်ဆရာဝန်ကစီယိုရဲ့သမီးကိုရှာတွေ့ပြီလို့ဂုဏ်ယူစွာကြေညာလိုက်ပေမဲ့လူနာခန်းတကားကိုဖွင့်လိုက်တဲ့အခါဘယ်သူမှရှိမနေတော့ပါဘူးအမျိုးသမီးနဲ့ကလေးမလေးဟာထွက်သွားပြီဆိုတာသူတို့သိလိုက်ရပါတယ်ကျိုးကသူ့ရဲ့တက်တော်ဆောင်တွေကိုဆေးရုံထွက်ပေါက်တွေအားလုံးပိတ်ဆို့ခိုင်းလိုက်ပြီးတားမီး2ယောက်ကိုဘလို့နီးနဲ့မဆိုရှာခိုင်းပါတော့တယ်အဲ့ဒီအချိန်မှာလမ်းလျှောက်ရခက်ခဲနေတဲ့ဘိုးဘိုးကြီးဟာဆေးရုံကိုအလားလမ်းဖြတ်ကူးရင်းအမျိုးသမီးဒရိုင်ဘာတယောက်ရဲ့တိုက်မိခြင်းကိုခံလိုက်ရပါတယ်ဒရိုင်ဘာကဘိုးဘိုးဒဏ်ရာရသွားလားဆိုတာကိုဂရုမစိုက်ပါဘူးအဲ့ဒီအစားဘိုးဘိုးမှာရော်ကြေးပေးဖို့ပတ်စံမရှိမှကိုတောင်နှောင်ပြောင်နေပါသေးတယ်ကံကောင်းထောက်မစွာနဲ့ကလေးမလေးကအချိန်မီရောက်လာပြီးဒါဟာလူကူးမြင့်ကြားဖြစ်လို့ဒရိုင်ဘာမှာပဲအပြစ်ရှိကြောင်းသူမရဲ့ဘိုးဘိုးမှာအပြစ်မရှိကြောင်းပြက်ပြက်သားသားပြောလိုက်ပါတယ်ဒေါသထွက်သွားတဲ့ဒရိုင်ဘာကကလေးမလေးကိုပညာပေးဖို့စ조사ပါတော့တယ်အဲ့ဒီအချိန်မှာကလေးမလေးရဲ့အမေရောက်လာပါတယ်သူမဟာဒီဒရိုင်ဘာကလွန်ခဲ့တဲ့နှစ်တွေကသူမကိုမကောင်းကြံခဲ့တဲ့အတန်းဖော်ဟောင်းမှန်းမမှတ်မိသေးပါဘူးဒါပေမဲ့သူမကရဲခေါ်ထားပြီးပြီဖြစ်ကြောင်းအခုချက်ချင်းမထွက်သွားရင်လမ်းသွားလမ်းလာကိုဦးစားမပေးတဲ့ရင်စည်းကမ်းအရဒဏ်ငွေ200ပေးဆောင်ရမယ်အပြင်လိုင်စင်အမှတ်ဖြတ်ခံရမယ်လို့တတိပေးလိုက်ပါတယ်ဒါကိုမြင်တော့အတန်းဖော်ဟောင်းဟာဆဲဆိုပြီးထွက်ပြေးသွားအားပါတော့တယ်ဘိုးဘိုးကြီးကိုထူပေးလိုက်တဲ့အခါသူကလိမ္မာပါနဲ့တဲ့ကလေးမလေးကိုကြည့်ပြီးငါရဲ့မြေးလေးကိုသာရှာတွေ့ရင်ဒီကလေးမလေးလိုပဲတော်ပြီးချစ်ဖို့ကောင်းပါပဲလို့တွေးနေမိပါတယ်အဲ့ဒီအချိန်မှာပဲဆီယုတ်ကထပ်မံဖျက်လျှောက်သွားပြီးအမျိုးသမီးကိုဘာကြောင့်မှမသိရင်းနှီးတယ်လို့ခံစားနေရပြန်ပါတယ်3ရက်အကြာမှာတော့အမျိုးသမီးဟာသမီးလေးကိုဆေးရုံပြဖို့အလုပ်ပြတ်ခဲ့လို့အလုပ်ထုတ်ခံလိုက်ရပြီးစီးရဲ့ကုမ္ပဏီမှာအလုပ်သွားလျှောက်ပါတယ်မထင်မှတ်ပဲအင်တာဗျူးစစ်တဲ့သူကသူမရဲ့အတန်းဖော်ဟောင်းဖြစ်နေပါတယ်သူမကကုမ္ပဏီကနင့်လိုအကျဉ်းစာရိတ်တက်မှာကောင်းတဲ့သူကိုအလုံးမခန့်ဘူးဆိုပြီးကိုရေးရာဇဝင် resume ကိုဆွဲဖြည့်ပစ်လိုက်ပါတယ်အဲ့ဒီအချိန်မှာစီယိုကအနားကိုဖျက်လျှောက်လာပါတယ်ဒီအမျိုးသမီးကသူ့ဘိုးဘိုးရဲ့အသက်သခင်ကျေးဇူးရှင်မန်းတည်သွားတဲ့အခါဆရာကအစည်းအဝေးခန်းထဲကိုချက်ချင်းဝင်လာပြီးကုမ္ပဏီကိုစားတောင်းပန်လိုက်ပါတယ်ဒါအပြင်သူမကိုကလေးနဲ့အတူအလုပ်ဆင်းခွင့်ပြုကြောင်းကြေညာလိုက်ပါတယ်အမျိုးသမီးဟာသမီးလေးရဲ့ကျောင်းလာခအတွက်မပူရတော့ပဲစောင့်ရှောက်နိုင်တော့မှာမို့လို့အယံဝမ်းသာသွားပါတယ်ဒါပေမဲ့သူမရဲ့တန်းဖော်ဟောင်းကတော့သူမအပေါ်အညိုအတေးတွေပိုထားနေပြီဆိုတာသူမမသိခဲ့ပါဘူးနောက်တစ်နေ့မှာအမျိုးသမီးကသမီးလေးကိုစယူရဲ့ electronic စက်ရုံကိုခေါ်လာပါတယ်အတန်းဖော်ဟောင်းကတော့စက်ရုံကြီးကြပ်ရေးမှုကိုလက်ထိုးထားပြီးသားပါကြီးကြပ်ရေးမှုကအမျိုးသမီးကိုရုံးခန်းထဲခေါ်ပြီးအကြက်ကင်ပါတယ်သမီးလေးငိုတန်ကြတော့အမျိုးသမီးကပြေးထွက်လာတဲ့အခါအတန်းဖော်ဟောင်းကကလေးမလေးကစက်ပစ္စည်းတွေပေါ်ရေမောက်ချလိုက်တယ်လို့မဟုတ်မမှန်ဆွဆွဲပါတော့တဲ့အခုတော့စက်ရုံကပစ္စည်းတွေပျက်စီးသွားပြီဖြစ်လို့အမျိုးသမီးကိုအလုပ်ထုတ်ရုံတင်မကပဲရော်ကြေးပါတောင်းကြပါတယ်အမျိုးသမီးကသမီးလေးကိုပစ္စည်းတွေဖျက်ဆီးလားလို့မေးတဲ့အခါကလေးမလေးကငိုပြီးညင်းပါတယ်အတန်းဖော်ဟောင်းကကလေးမလေးကလိန်နေတာလို့ပြောပြီးအမျိုးသမီးရဲ့အင်ဂျီတွေကိုဆွဲကကြီးကြပ်ရေးမှုရုံးခန်းထဲကအင်ဂျီတွေဖျို့ဖျဲနဲ့ထွက်လာတာဆိုပြီးမဟုတ်ကဟုတ်ကတွေဆွဆွဲပြန်ပါတယ်တခြားဝန်ထမ်းတွေကလည်းအမျိုးသမီးကိုဝိုင်းပြီးကဲရဲကြပါတယ်အတန်းဖော်ဟောင်းကပစ္စည်းဖို့ရော်ခိုင်းတဲ့အပြင်ကလေးမလေးကိုပါတောင်းပန်ခိုင်းပါတယ်အမျိုးသမီးကနှစ်ခုလုံးကိုညှင်းလိုက်ပါတယ်နောက်ဆုံးမှာတော့အတန်းဖော်ဟောင်းကကလေးမလေးကိုအခန်းထဲမှာပိတ်လောင်လိုက်တာကြောင့်အမျိုးသမီးဟာသမီးလေးကိုလွှတ်ပေးဖို့အတွက်သူတို့ရှေ့မှာဒူးထောက်တောင်းပန်လိုက်ရပါတယ်အဲ့ဒီအချိန်မှာပဲစီယိုကရုတ်တရက်ရောက်လာပါတယ်အမျိုးသမီးဒူးထောက်နေတာကိုမြင်တော့စီယိုကချက်ချင်းထူပေးလိုက်ပြီးဝန်ထမ်းကိုအနိုင်ကျင့်တဲ့အတန်းဖော်ဟောင်းကိုအပြစ်တင်ပါတယ်အတန်းဖော်ဟောင်းကတော့ကလေးမလေးကပစ္စည်းဖြက်စီးလို့ပါလို့စင်ကြေပေးပါတယ်အမျိုးသမီးကသမီးလေးကိုကယ်ပေးဖို့စီယိုကိုတောင်းပန်ပါတယ်
ကလေးမလေးအခန်းထဲမှာပိတ်မိနေတာကိုသိတော့စီယောကတကားဖွင့်ခိုင်းပါတယ်အတန်းဖော်ဟောင်းကတော့ပျောက်သွားပြီလို့လိန်ညာပြန်ပါတယ်အရေးပေါ်အခြေအနေမို့လို့စီယောကမိသက်ဆေးဘူးကိုယူပြီးတကားကိုရိုက်ခွဲကကလေးမလေးကိုကယ်ထုတ်လိုက်ပါတယ်ကလေးမလေးကသူမပစ္စည်းတွေကိုမဖျက်ဆီးခဲ့ပါဘူးလို့စီယောကိုပြောပါတယ်ဒါကိုကြားတော့စီယောကသူ့လက်ထောက်ကို CCTV surveillance စစ်ခိုင်းပါတယ်အဲ့ဒီအချိန်ထိအတန်းဖော်ဟောင်းကကလေးမလေးကိုဆဲဆိုနေတော့မှုအမျိုးသမီးကဒေါသတကြီးနဲ့ပါတစ်ချက်ရိုက်လိုက်ပါတယ်အတန်းဖော်ဟောင်းကပြန်လို့ဖို့ပြင်ပေမဲ့စီယောကတားလိုက်ပါတယ်အဲ့ဒီအချိန်မှာတခြားဝန်ထမ်းတွေကလည်းအတန်းဖော်ဟောင်းဘက်ကနေကလေးမလေးဖြက်စီးတာကိုမြင်တယ်လို့လိုက်ပြောကြပါတယ်။ဂျီယာကမင်းတို့တကယ်ပဲကိုယ်တိုင်မြင်ခဲ့တာလားလို့မေးလိုက်တဲ့အခါကျမှအားလုံးကနှုတ်ဆက်သွားကြပါတယ်။မကြခင်မှာလက်ထောက်က CCTV ဗီဒီယိုကိုယူလာပါတယ်။ဗီဒီယိုကြည့်ပြီးတဲ့နောက်ပစ္စည်းကိုတကယ်ဖြက်စီးခဲ့သူဟာအတန်းဖော်ဟောင်းဖြစ်မှန်းစရာသိသွားပါတယ်။သူကအမှားဝင်ခံဖို့အခွင့်အရေးထပ်ပေးပေမဲ့သူမကတော့ညင်းနေတော့ပါပဲနောက်ဆုံးမှာ CEO ကဗီဒီယိုကိုပြလိုက်တဲ့အခါကျမှသူမညင်းလို့မရတော့ပါဘူးအတန်းဖော်ဟောင်းဟာပစ္စည်းဖြစ်စည်းုံတင်မကပဲဝန်ထမ်းတွေကိုပါမြှောက်ပင့်ပြီးကလေးမလေးကိုဆွဆွဲခဲ့တာပါဆရာကဒေါသထွက်ပြီးသူမကိုချက်ချင်းအလုပ်ထုတ်လိုက်ပါတယ်သူမကစီယိုကဘာလို့ဒီမျိုးသမီးကိုကာကွယ်နေတာလဲလို့မေးခွန်းထုတ်ပါတယ်ပြီးတော့ကျောင်းတုံးကဒီမျိုးသမီးဟာပတ်စံရှိတဲ့အမျိုးသားတွေနဲ့အိတ်ခဲလို့အခုလိုလက်မထပ်ပဲကလေးရတာပါလို့ထပ်ပြီးတိတ်ခါချပါတယ်အတန်းဖော်ဟောင်းက6နှစ်ကဟိုတယ်သွားခဲ့တဲ့ကိစ္စကိုထပ်ပြောပြီးစီယိုကသူမကိုအလုပ်ထုတ်အောင်စူးစမ်းပါတယ်ဒါပေမဲ့စီယိုကတော့သူမကိုပါဇက်ပိတ်ခိုင်းပြီးအလုပ်ပြုတ်သွားပြီဖြစ်ကြောင်းပြောလိုက်ပါတယ်သူမကဒါကိုလက်မခံနိုင်ဖြစ်နေတော့မှပဲကလေးမလေးကနေမကောင်းဖြစ်လာပါတယ်အမျိုးသမီးကသမီးလေးကိုတည်ပြီးသွားတဲ့လမ်းမှာစီယိုရဲ့အဖေနဲ့တိုးပါတယ်ဆရာရဲ့တငယ်ချင်းဆရာဝန်ကကလေးမလေးကိုမြင်တော့တနေရာမှာတွေ့ဘူးတလို့လို့နဲ့စဉ်းစားနေပါတယ်အဲ့ဒီအချိန်မှာဥက္ကဋ္ဌကြီးစီယိုရဲ့အဖေကမှတ်မိသွားပါတယ်အဲ့ဒီနေ့ကလမ်းဘေးမှာသူ့ကိုကူညီခဲ့တဲ့ကလေးမလေးမှန်းသိသွားပြီးကျေးဇူးဆက်ဖို့အတွက်ဆရာဝန်နဲ့အကောင်းဆုံးလူနာခန်းကိုစီစဉ်ခိုင်းလိုက်ပါတယ်ပြီးတော့ဥက္ကဋ္ဌကစီယိုကိုသူ့ရဲ့မြေမလေးကိုရှာတွေ့ပြီလားလို့မေးပါတယ်စီယိုကမတွေ့သေးဘူးလို့ပြောတဲ့အခါဥက္ကဋ္ဌကမြေးလေးကိုအမြန်ရှာခိုင်းဖို့အတွက်ရင်ဘတ်အောင်ချင်အောင်ဆောင်ပြီးအကြက်ကင်ပါတယ်အဲ့ဒီအချိန်မှာအမျိုးသမီးနဲ့ကလေးမလေးဟာလူနာခန်းထဲကိုရောက်လာပြီးလမ်းမှာကူညီခဲ့တဲ့ဘိုးဘိုးကြီးကိုတွေ့လိုက်ရပါတယ်ဥက္ကဋ္ဌကစီယိုကိုဖုန်းထက်ဆက်ပြီးသူ့ကိုကူညီခဲ့တဲ့အမျိုးသမီးကိုလာတွေ့ဖို့ခေါ်ပါတယ်အမျိုးသမီးကဥက္ကဋ္ဌကြီးကသူ့မြေမလေးကိုအာနေတာမှန်းသိတော့မကြခင်ရှာတွေ့မှာပါလို့နှစ်သိမ့်ပေးပါတယ်အဲ့ဒီအချိန်မှာကလေးမလေးကရေငက်လို့အမျိုးသမီးကရေသွားယူပေးပါတယ်အပြင်မှာအမျိုးသမီးနဲ့ချီယာတို့ထိတ်တိုက်တိုးပြီးတယောက်ကိုတယောက်ဖက်လိုက်မိကြပါတယ်ဒါကိုအတန်းဖော်ဟောင်းကမြင်သွားပြီးရင်ကွဲမတက်ခံစားရတာကြောင့်ဆရာဝန်ရုံးခန်းကိုသွားပါတယ်အဲ့ဒီဆရာဝန်ကသူမရဲ့မောင်လေးဖြစ်နေပါတယ်ဖြစ်ပျက်သမျှကိုပြန်စဉ်းစားကြည့်လိုက်တဲ့အခါဆရာဝန်ကအခုနကကလေးမလေးဟာစီယိုရှာနေတဲ့သမီးရင်းမှန်းသိသွားပါတော့တယ်ဘာလို့လဲဆိုတော့ကလေးမလေးရဲ့လေပင်မှာစီယိုရဲ့မျိုးရိုးမှာပဲရှိတဲ့ငကားရုံမဲ့ရှိနေလို့ပါဒါကြောင့်ဆရာဝန်ကစီယိုကိုဖုန်းဆက်ပြီးမင်းသမီးလေးအခုဆေးရုံမှာရှိနေပြီလို့သတင်းလမ်းပေးလိုက်ပါတော့တယ်